เจตสุดอศีเอกมหาปันฑิตะโมกุเสียรอพระอาจารย์อมราบุรามิอยู่တွင်20ရက်ရှိလာ86ခုနှစ်၌ဟောကြားဆုံးမတော်မူသောအတိစသိဉ္ဇီဝေပုံလာတောင်ဥပမာပြတရားတော်အာရုံရဓမ္မတွေတရားနှလုံးသွင်းဖို့ရာအထုမယမေဆိုတာကိုလည်းစိတ်ထဲသုံးပြချက်ချထားကြပါလို့ကျေးဇူးစွာသတိပေး သူတော်နဲ့မရနိုင်ဘူးဆိုတာမှတ်ထားရမယ်အာထုမယမယ်ဆိုတာလေးလေးနဲ့နဲ့မှတ်ထားရမယ်အကယ်၍ဘုန်းကြီးတရားဓမ္မတွေကတရားကိုအာမထုတ်တော့ပါဘူးသူကြီးပဲတောင်းပြီးသူတံပဲကံပြီးသူတောင်းနေမယ်ဆိုလို့ရှိရင်ဖြင့်နောက်ဘဝလဲတောင်းလဲစမသတ်လို့တောင်းอยู่ပဲလာလတံဘဝတွေတောင်းလဲစမသတ်လို့တောင်းอยู่ပဲ တောင်းလို့ရတာဒီလူပြင်납ပြေဇမပြေရပါတယ်နိဗ္ဗာန်ဆိုတာတော့တောင်းယုံလေးတောင်းလို့တော့မရပါဘူးအာထုမှကိလေသာသေမယ်ကိလေသာသေမှရမယ်ဆိုတာမှတ်ထားကြပါ၎င်းကိလေသာမသေးသေးတွေ့ကာလပတ်လုံးလဲခွင်းတို့ဓမ္မတွေ၌အယိုးတို့အသားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ တောင်မေပုံမယ်ဆိုတာမှတ်ထားပါအခုကောက်ကတံဖရာလက်ထက်ကအိန္ဒိယမှာရှိတဲ့ဝေပုံလတောင်ဆိုတာရှိသည်ကောက်တံဖရာလက်ထက်ကဖရာခင်ကုရမကြီးနဲ့လက်ဝဲရန်လက်ရရန်နေနဲ့အဲ့ဒီအခါမှာလူဖြစ်တဲ့လူတွေကလည်းအနှစ်၄000အသက်ရှည်တယ်လို့မှတ်ထားပါကောက်ကတံဖရာလက်ထက်က အနည်း၄000သက်ရှည်တဲ့လူတွေဟာအဲ့ဒီအချိန်မှာဝေပုံလတောင်ဆိုတာအခုလည်းရှိပါတယ်အခုအဲ့ဒီဝေပုံလတောင်ဟာအဲ့ဒီကောက်ကတံဖရာလက်ထက်ကရှည်ကျင်တက်လို့ရှိရင်တက်တာကို၄ရက်တက်ရဆင်းတော်လည်း၄ရက်ဆင်းရလူတွေလည်းအသက်၄000ရှည်တယ်ဆင်းတော်လည်း လေးရဖဲဆင်းရတယ်ဆိုတော့တက်တော်လေးရဖဲတက်ရတယ်အဲ့ဒီတောင်ဟာဂေါနာဂုံဖရာလက်ထက်ကြလာတော့၃ရက်ဆင်း၃ရက်တက်ပဲရှိတော်တယ်ဘယ်နဲ့ကြောင့်ဒီတောင်နှိမ့်သွားပါလိမ့်မလဲလို့ဘုန်းကြီးတို့ဓမ္မတွေကမေကွန်းထုတ်လို့ရှင်းရင်အဲ့ဒီလက်ထက်မှာတည်ခဲ့တဲ့လူတွေအသားတွေအသွေးတွေအယိုးတွေကတောင်ကိုပြုတ်ရင်းမြုပ်ရင်းနဲ့ ပင်လေရင်နဲ့အမျိုးမျိုးဖုံဖုံလူတွေကအယိုးတွေအသားတွေတိရစ္ဆာန်တွေအယိုးတွေအသားတွေအလုံးစုံတွေကတက်ပြီးဒီကလာကောက်ကတံဖရာလက်ထက်က၄ရက်တင်၄ရက်ရှင်၄ရက်တက်ရတဲ့တောင်မှာဂေါနာဂုံဖရာလက်ထက်ကြတော့၃ရက်ရှင်၃ရက်တက်ပဲရှိတော်တယ်အဲ့ဒါဘာတော့လို့မေးလို့ရှိရင်ခွန်ကြီးတို့နေတကွာခွန်ကြီးတို့ဒကာဓမ္မတွေ တေခဲ့ကြည်ခဲ့လို့ဒီနေရာမှာမြုပ်ပြီးဒီနေရာမှာသားတွေအသွေးတွေအယိုးတွေကမြေဖြစ်ပြီးတဲ့ကာလတက်လာတာလို့မှတ်ရပါဘူး။ဘလောက်တေခဲ့ရတယ်ဆိုတာဓမ္မတွေသိရောပေါ့။တောင်နဲ့သာတန်းရတော့တယ်ဘယ်နှခါသေးတယ်ဆိုတာမပြောနိုင်ဘူး။သဘောကျကြ။ဘာနဲ့တန်းရပါ။တောင်နဲ့သာတန်းရတော့တယ်ဓမ္မတွေဘယ်နှခါမြုပ်လို့ဘယ်နှခါသားရည်တွေ မြေကြီးဖြစ်ပြီးဒီကာလမြင့်မောက်လာတယ်ဆိုတာပြောစရာမရှိဘူးလို့တန်ရုပ်ပါဠိတော်မှန်ရမှာအနာပရက်ကတန်ရုပ်ပါဠိတော်မှာသေးသေးချာချာဟောတော်မူတယ်။ကောင်းပြီဒါဖြင့်ဂေါနာဂုံဘုရားလက်ထက်ကျတော့၃ရက်ရှင်၃ရက်တက်ရှိတော့နော်။ကတ္တဝါဘုရားလက်ထက်ကျတော့ဒီတောင်ဟာအားလုံးဒီကာရမတွေသေးကြကြေးကြတဲ့အယိုးတွေအသားတွေကြောင့် နေရက်တည်းနေရက်ချင်းပဲကြံတော့တယ်။တောင်မဲ့နဲ့ဖြစ်သွားနေရွာတယ်။တောင်မဲ့နေသွားတာလားအသားတွေရိုးတွေကမြေဩဇာဖြစ်ပြီးတက်လာတာလားလို့မေခွန်းထုတ်ပါ။အသားတွေရိုးတွေကမြေဩဇာဖြစ်ပြီးဒီကလာတက်လာတယ်ဆိုတာဓမ္မတွေမှတ်ပါ။ကာယံဘလောက်သေးခဲ့ရတယ်ဆိုတာတော့ဖြင့်တောင်နဲ့တန်းရတော့တယ်။ အမတန်ကြာခဲ့ပြီဆိုတာဓမ္မတွေညာရောက်ပလား။ကောင်းပြီဒါဖြင့်ဂေါရမဖရာလက်ထက်
ลาจาอุโซ่เด้อกูกอรมะพะยาเล่แท้มาจ่าดอกกูขณะเช่นพี่ขณะเตยดองงานนี่ตั้วละละกะระมะฤาตาฤโยฤกะเต็ดละละละอะตาฤโยฤกะเต็ดปิติกาละละเกษะยิเพปิติกาละณีโซจอกบุญฤกะระมะฤเตเกจีเกระงาพะยาเพียงกวาเด้อละกอรมะพะยาฮ้อเด้อเตีย ဘလောက်သေးခဲ့တယ်တော့ငါမပြောနိုင်ဘူးအဲ့ဒီတောင်းတဲ့သာတိုင်းပြီးဒီကလာတောင်းမြုပ်သွားတာသာရှိပေတော့ဆိုတော့ဖြမ်းမြရေမြုပ်သွားတာဘူးဒါပြန်ဒကာဓမ္မတွေခန္ဓာကိုယ်ခွင့်များတွေခန္ဓာကိုယ်ဒီမြင်များလောက်သေးခဲ့လေဆိုတာဖြင့်ရေတွက်လို့မပြနိုင်တော့ဘူးလို့ပြောလိုက်တာပဲတောင်းတဲ့တိုင်းသာပြလိုက်ရတယ်ဆိုတာဒကာဓမ္မတွေရှင်းသွားပြီအဲ့ဒါကြောင့် มนุษย์ขันธ์กูยี้ဖြင့်กว่าเด้ยะไล่มีอวิชชาผิดไล่ยะไล่มีอวิชชาผิดไล่ปัญญาบ่าတော့มุ่งญาบ่าတော့ขันธ์ธาตุ3ญาบ่าတော့โสระอุสสาพะย่ะก็เลเรนเน่เน่อนัตตะกะตันยุคมาเตเตชะๆฮ้อတော့หมู่เด้ลูกหมัดป่ะครับเอ้าธรรมะนี่เปลี่ยนบ่ม้องบ่ยิ้มเว้บ่อฉิ่งไม่หยอดเตื้อล่ะครับเอ้ออวิชชาสกาโกน้ําไม่ท่องมาเน่ลูกมายะ อวิชชาสกาโกน้ําไม่ท่องมาเน่ลูกดกรมะริหมายะอวิชชาก็ไม่ติดอ่องพุ้งท่าတော့อกุมาอติชีเสดากุมาเปียวโลก้องนุ่งชีเสดาเบลุอติอติตูก็ลุกท่านอกกะริกုံพุ้งชีเตมาริกုံพุ้งอวิชชาบะลောက်พุ้งเจ็ดตันเดโซราปอจะบะล่ะนอกกะริละพุ้งชีเตระดะนี่ละพุ้งดาเพียงดิอวิชชาพุ้งเน่เช็กโก ဒဂရမတွေမဖွဲ့နိုင်တော့ပါဘူးဆိုလို့ရှိရင်ဖြင့်နောက်ကတေခဲ့ဒါတွေလဲပြန်မကြည့်နိုင်လို့သံဝေကညာဝင်စရာမပါရှေ့သေးလက်တန်တွေကိုလည်းသူကဖုံးထားလို့မမြင်ရလို့သံဝေကညာဝင်စရာပါသေးရဲ့တော်ဝေတံမီဆိုတဲ့စိတ်များလာခွင့်ပေးသေးရဲ့လားအဲဒီလောက်တောင်ယူဆိုတဲ့ဝိဇ္ဇာကိုဒဂရမတွေပြိဿသမုပ္ပါနဲ့ရှင်းပြလို့ရှိရင်ဖြင့် သေးသေးချာချာခမည်းတော်ညာနေမှာမရှင်းမလည်းမရှိရပါဘူးသေချာရှင်းပါလိမ့်မယ်ဆိုတာမှတ်ကြပါလို့ဇေယမရဏဆိုတော့ဒီမှာတခါသေးခဲ့တယ်ဇေယမရဏဆိုတာအုံမှုပေမှုလို့ပြောခဲ့ အဲဒီမှာတခါသေးတဲ့နေရာပါလားဆိုတာသဘောကျ။ကောင်းပြီဇေယမရဏဘဲကလာပါလိမ့်။အော်ပရိသေနေမိလို့။အိုရသေရဆိုတာလာတာပဲ။ပရိသေနေတယ်ဆိုတာဒီကနေပြီးဒီကာလလူပြေကနေပြီးနတ်ပြေတောက်လျှောက်သွားပရိသေနေလို့ကလည်းမရ။မရတော့ဒီကြားမှာတစ်ချက်သေးအောင်မယ်ဆိုတာလေဒိဗယ်မရောက်ကြဘူး။ရောက်ကြတော့ကိုယ်က ဇာတိမဖြစ်ခင်ဒီကြားမှာတရားဓမ္မတွေကသုတိလေးတစ်ခုမှတ်လိုက်စမ်းပါဦးဒီကြားသေမှုတစ်ခုရှိမှန်ပါဘူးရှင်းမလားရှင်းပါသေမှုရှိပြီးမှပရိသေနေမှုပရိသေနေမှုရှိမှအိုမှုသေမှုမှန်ပါဘူးဒါဖြင့်ဒါလေးကဇာတိလို့ဆိုတဲ့တရားဓမ္မတို့သဘောကျပရိသေနေမှုဆိုတာမရှင်းကြဘူးရှင်းပါဘူး ပရိသေနေမှုဆိုတာမရှင်းကြဘူးပရိသေနေမှုဆိုတာတဘောကတဘောကိုအကောင်းထဲသွားလို့ဖြစ်တာမဟုတ်ဘူးအကောင်းထဲသွားတယ်ဆိုရင်လည်းသတ္တရတိဖြစ်လိမ့်မယ်ဒါကြောင့်ဒီသတ္တရတိလည်းလွတ်ရအောင်ပရိသေနေတယ်ဆိုတာသေပြီးမှအကြောင်းကျွတ်ဆက်တာဆိုတာမှတ်ရအောင်လို့ဒကာဓမ္မတွေပရိသေနေရှင်းတာဟာလေးဘာခေါ်ကြမှာသုတ္တိဒါဖြင့် ပရိသတ်သမုပ္ပါသုံးမျိုးပြသေးတယ်အသေးဘယ်နှခါတွေ့ပြီလို့နှခါတွေ့ပြီဓမ္မတို့ဘယ်နှခါတွေ့ပြီအင်းဒီဘက်ကသုတိတစ်ခုဒီဘက်ကောဒီသုတိဘယ်ကလာပါလိမ့်မလဲလို့မေးစရာမလိုဘူးလားအင်းဒီကံကြောင့်လာတာပဲဆိုတော့ခါတိုင်းထုံးစံအတိုင်းမှတ်တာပေါ့ဒကာဓမ္မတွေဒီနေ့သုတိတစ်ခုတို့ပြီ ကမ္မဘဝကြောင့်ကံကုန်တော့သုတိမတယ်လာပဲဘူးလားကံကုန်တော့ပါဆိုကြသုတိပါလာမယ်အဲပရိသေတွေဆိုတဲ့ဇာတိဇာတိပြီးပါလာမယ်အဲဒါကြောင့်ဒီကြားကဟာလေးဘာခေါ်ကြပါမယ်သုတိလေးကနှစ်ခုဆင့်ထားမယ်လို့မှတ်တာပေါ့တရားဓမ္မတွေ
Gong me, Dabin, the Garamato, Digambega, Lavali, Malay, and Bombo, Swell and the Ubaran, can't look it. The Ubaranbega, Lavali, no? Tanaga, Lare, so that the Garamaria changed it. Tanabega, Lavali, we're Nagala, we're not this yet, Tana, no? Jimmy Mula, the we're Nabega, Lavali, but that show me, you got Lare. Masunamula. And if other Vega Lavali. Well, I'm not showing you to the Messi Nana, Messi, Nayu, Nakamu, say, I you, go you, say. The Chong Yuga Lare, so that the Boja. And if other I'm not a Garamari Vega Lavali. Nayung Nakushilo Lara, so I shin. The Nayu Vega Lavali. Winyanga Lare, the bravery, Winyan Palitao. ရင်ရပါဘာဝိညာဉ်မလေးပြည်ပြည်ဝိညာဉ်ဆိုတာဒီတိုင်းမှာပဲလို့မှတ်ထားတာပေါ့ဒီပြည်ပြည်ဝိညာဉ်ဆိုတာလေဒီတိုင်းလာလို့မဖြစ်တော့သူရှင်နာကသုတိထဲပါဦးဘာထဲရသုတိထဲအောင်မယ်ဆိုတော့ဒီနာကသုတိလေးထဲပါဦးခင်ဗျားတို့ရထားတဲ့ပရိသတ်သမုပ္ပါကကြော်လွှားကြီးဖြစ်နေတယ်ဒီသုတိဘယ်ကလာပါလိမ့်မလို့လို့ ကူလာဘူးတော့ကာသိုက်တို့အားလုံးဒီလိုက်ရှင်းတော့မေးလိုက်ရင်အော်ကံကလာတာသင်္ခါရဆိုတဲ့ကံကမလာဘူးလားရှင်းကြပါလားကောင်းပြီသင်္ခါရဆိုတဲ့ကံသုံးခုကလာတယ်ဆိုတဲ့သင်္ခါရဖြစ်เสียဝိညာဏလို့သာဆိုတယ်ဒီကြားတဲ့သုတိထဲရဝိညာဉ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဆိုတာတော့အကြောင်းကျတော့ဟုတ်ပါရဲ့မသိဘဲနဲ့ဖြစ်တယ်လေးပဲရောက် ဒါကြောင့်ဒီကြားသုတိထည့်လိုက်တယ်ဆိုတော့ဘောကြသေပြီးမှဖြစ်ရကောင်းပြီတရားတွေဒီကားလည်းရှင်ဒီသင်္ခါရ၃ခုကာယသင်္ခါရဝစီသင်္ခါရစိတ်သင်္ခါရဆိုတဲ့ကာယကံဝစီကံမနောကံဒီတရားဓမ္မတွေဘယ်ကလာပါလိမ့်မလဲဝိသာရလာကောင်းပြီဒါဖြင့်တရားဓမ္မတို့သုတိဗေနမျိုးတွေ့ပြီဆိုတာတရားဓမ္မတွေပဲဝေဖန်မှာတော့သုတိ၃မျိုး ဘဝ၃ပါးဆက်ပြတာကိုဗျဘဝ၃ပါးဆက်ပြတယ်တဲ့သုတိဗံမျိုးတွေရသုတိဗံကောင်းပြီအနာဂတ်ဘဝမှာလည်းသုတိတခုပြစ္ဆုတ်ဘံဘဝအဆုံးမှာရောအဲအတိတ်ဘဝအဆုံးမှာရောဘယ်နှခါသေးရတယ်ဆိုတာတရားဓမ္မတို့အတိတ်ကလည်းတခါသေးခဲ့ရပြစ္ဆုတ်ဘံကလည်းအနာဂတ်ဘဝကြတာဒါဖြင့်ကျွတ်တို့ဒီကားလည်းဆိုလို့ချင်းဖြင့်ယခုလာခဲ့ကြ ยกุบวชဆိုတာ1 2 3 4 5 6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 
ဘဝဆုံးပါတွေ့ရမှာအနာဂတ်ဘဝဆုံးမှာသုတိတွေ့ရမှာပဲမတွေ့ရဘူးကောင်းပြီဒီလိုသုတိတွေ့ရတော့သုတိဘယ်လိုမျိုးတွေ့ပါလဲဘဝကဘုံဘဝဆက်ထားတာပါပါရိမိကြဘဝကဘယ်လိုမျိုးဆက်ထားတာပါပါအဲပရိစ္ဆေသမုပ္ပါဒေသနာတော်ကသုံးမျိုးဆက်လို့မှတ်ပါဒါပြန်ဒကာရမတို့ အတိတ်ဘဝတုန်းကလည်းသေပြီးမှဒီဘက်ကဇာတိဆိုတာလားဝိညာဏဆိုတဲ့ဇာတိလားဝိညာဏပရိသေဝိညာဉ်မဲ့နော်သဘောကျပါလားဒီတိုင်းပေါ်လာတယ်လားသေပြီးမှလာခဲ့ရမှန်ပါဒီတော့ကမသာတခါဖြစ်ခဲ့ပြီမှန်ပါဒီဘဝမှာလည်းဒကာရမတွေဒီကံနေပြီးရင်ဘာဖြစ်မှထင်တော့သုတိဖြစ်အောင်ပဲဆိုတာသဘောကျဒါပြန်ဒီနေရာမသာတခါမြုပ်မှန်ပါသဘောကျ အနာဂတ်ဘဝရောက်ပြန်တယ်ပြည်သူတွေနေပြီးအိုသေဆိုတာမလာဘူးလားလာပြန်တော့အနာဂတ်ဘဝမှာတခါပြုတ်ပါသေးရတယ်တခါသေးရမယ်ဆိုတော့ဘယ်နှခါသေးပါလဲကောင်းပြီဒါပြန်ငကရမတော့အခုပြထားတာကကာလ၃ပါးဒီကအတိတ်အလဲကဘာပါလဲဒီဘက်ကအနာဂတ်လို့ အဲ့လိုနာကလို့ခဏမှတ်ပြီးဒီကာလထားလိုက်တော့ဩတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်
အသေးဆုံးမျိုးနဲ့လာခဲ့တာဆိုတာမပေါ်သေးဘူးလားပေါ်ပါဘူးပြင်းကြပါဒါဖြင့်နေတိုင်းပြရတယ်ပြိဿသမုပ္ပါကဖယားဟောခြင်းတပည့်ကြအခုပြိဿသမုပ္ပါကဖယားဟောခြင်းတဲမှာမဓမ္မနိယမအားဖြင့်ဖြစ်ဆွတ်တာလို့မှတ်ရတယ်သုံးဘဝမှာတရားဓမ္မတွေဘယ်နှခါသေးခဲ့ရပါလိမ့်ဒါကတံပြလို့သုံးကပ်ပြီနောက်တစ်ခါတပတ်လှဲလိုက်လို့ရှင်လည်းဘယ်နှခါသေးရမယ်ဒါကြောင့်အနာဂတ်ဘဝမှာလည်းသေခဏီးကြလာတဲ့ခါကျတော့မဉ္ဇဏ်ဖုန်ညာငါတရားဓမ္မတွေရအောင်အာမထုတ်ဘာရသမီးစီးပွားရေးနဲ့ချင်းကုန်းပြီးတဲ့ခါကနေတဲ့ပုဂ္ဂိုလ်တွေကြတော့သေခဏီးမှာတောကပရိဒေဝဒုက္ခဒေါမနသလာမလားဘူးလား တရားဓမ္မတို့မသိတဲ့ပုဂ္ဂိုလ်မို့လားမသိတဲ့ပုဂ္ဂိုလ်မှာအာသဝဝင်လာပါတယ်ကာမသဝတို့ဟမ်ဘဝသဝတို့အာသဝတွေဝင်မလားဘူးအဲ့တော့တရားဓမ္မတွေသံယုတ်ပါဠိတော်တိုင်လှည့်လိုက်အာသဝသမှုဖြစ်ရဝိဇ္ဇာသမှုဖြစ်ရဆိုတော့ဒီပြန်လှည့်တပည့်ကြအနာဂတ်ဘဝသေပြီးတော့ဒီတရားဓမ္မတို့ ပြန်ပြီးမလှဲ့လားပြန်လှဲ့လိုက်တဲ့ခါကျလို့ချင်းဒကာဓမ္မတို့အသေးဆုံးမျိုးလှဲ့တယ်ပြိဿသမုပ္ပါအာသဝသမှုတရားအဝိဇ္ဇာသမုပ္ပါဒီဝိဇ္ဇာကြောင့်ပြန်လှဲ့အဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်စုတည်တပည့်ကြအဲ့ဒါသင်္ခါရဖြစ်เสียဝိညာဏဘောတယ်ဝိညာဉ်ပြီးတော့နာယုတ်မလားဘူးလားနာယုတ်ပြီးတော့သာလနာပြီးတော့ ဖာသပြီးတော့ဝေဒနာပြီးတော့တဏှာပြီးတော့ဥပါဒနာပြီးတော့ကံနေဖြစ်ရကံပြီးပါဖြစ်ရကံကုန်တော့သေပြန်တော့သုတိတခါလာမလားဘူးလားကဲသုတိပြီးတော့မှဒီကံလေးပြိဋ္ဌိတွေဆက်မဆက်ဘူးလားအဲ့တော့ကာမဘဝပြည့်စရာဇာတိနဲ့မကြိုက်လားဒုက္ခဖရာကတော့ဒီသုတိကိုခြံပြစ်ခဲ့ ဒီနေ့တော့ဖြင့်ဝူလာတောင်ကိုဟောတဲ့အတွက်သုတိပါထည့်ပြမသေးရင်းနဲ့တော့ဇာတိကမပေါ်နိုင်ဘူးတဘောကြပါလားဒါဖြင့်ဇာတိပြီးတော့ပါလာပါမယ်ဘုရားမန္တနသေခဏီမှာသောကပရိဒေဝဒုက္ခဒေါမနသမလာဘူးလားလာတော့ဘ누구ဝင်လာအာသောဝင်လာတော့အာသောသမှုတရားဝိဇ္ဇာသမှုတရားဆိုတော့ဒီပြမလဲဘူးလားဒါဖြင့်ဒကာရမတို့အသေးကြီးပဲ တသံဃာလုံးဘာတွေနဲ့လှဲ့တသံဃာလုံးအတိတ်အနာဂတ်ပြစ္ဆုတ်ပန်တဲ့ကိုပိုးရှိသေးတယ်ရှိပါဘူးရှိတိုင်းရှိတိုင်းလည်းဘာတွေတွေ့ရပါလိမ့်ရှိပါဘူးဒါဖြင့်တောက်ကတံဘုရားလက်ထက်ကဝေဟုလာတောင်ဟာ၄ရက်တည်း၄ရက်ချင်းရှိတာကောနာကုံဘုရားလက်ထက်ကြတော့ဒကာရမတို့၃ရက်တည်း၃ရက်ချင်းဆိုတာဒီဒကာရမတွေတယောက်တည်းသေးတာကိုက ဘုရားတဆူတဆူကြားမှာလဲမနေသေးရည်ဖြစ်လေသောကြောင့်တောင်ကြီးကိုမြုပ်လာအယိုးတွေအသားတွေကြောင့်တောင်နေပါဖြစ်လားမြုပ်ပင်ရလားသဘောကျဒါပြန်ဘုန်းကြီးတို့ဒီကရမတွေဒီအသေးစက်ကိုဖြင့်ရပ်ဖို့ရမကောင်းသေးဘူးလားအခုတော့ဖြင့်အော်အတိတ်ကလည်းဒီလိုသေခဲ့တယ်ဆိုတာသိသဘောကျမရဏံပိဒုက္ခသစ္စာ အဲဝိသုပ္ပံဘုရားလည်းဘယ်လန်းဆုံးမှာပါလိမ့်မရဏံပိဒုက္ခသစ္စာလန်းဆုံးအနာဂတ်ဘုရားရောက်ပြန်တော့လည်းဘယ်လန်းဆုံးဒီလိုပဲလက်ကောနောက်ဒီဘက်ကပြန်လဲလိုက်တော့လည်းဒီတိုင်းသွားအောင်မှာပဲဒါဖြင့်ဒကာရမတို့အသေးဆက်နေတာပဲပြင်းကြပါလားပါရင်များဆက်အသေးဆက်နေတယ်ဆိုတာဒကာရမတွေကောင်းကောင်းသဘောပါဗလားဒါဖြင့် ကိုယ်အသေးကိုကြည့်ပြီးဒီကလာအခုတော့ပြန်အတိတ်ကသေးခဲ့တာလဲကိုမြင်ပြီမြင်မူးလားမြင်ပါဘူးပြစ္ဆုတ်ပံသေးဦးမှာရောသေးဦးမှာရောအဲအနာကမဲ့ဖို့မရရင်လဲသေးဦးမှာရောရှိပါဘူးထိုကဲ့သို့မြင်နေဖြစ်လေတော့ကြောက်ဩော်တို့လမ်းကဖြင့်အသေးလမ်းသက်သက်ပဲမှန်ပါဘူးဘယ်နဲ့ဆိုကြလဲသေးဦးမှာပါဘူးဒကာဓမ္မတွေလမ်းကဘာလမ်းပါလိမ့်သေးဦးမှာရော အသေးလမ်းလျှောက်ပြီးဒီကရာနေတာမသေးရမြရှာဖို့တော့အချိန်ရောက်ပေါ့လို့ဘုန်းကြီးကတိုက်တွန်းအသေးလမ်းလျှောက်ကြည့်လာခဲ့ရတာဘယ်လောက်ကြာတောင်ပြည့်အောင်ကျွတ်အသေးရိုးတွေကခြံရနိုင်တယ်ဆိုတော့
Amanan soam leula. Balau jaram adelan shaker. Mayedon. Down you could be it. Adelan shaker at Aramari, Balau jaram. Lay at the sent down. Don't you sent here? Just the regali. A good. Now go down the ball, my judo. A yuriga, pombi, down the omega. Mabiawila. Kind of in Garamaro, a bezago again. The Kambaja Bazo, Surago. He looked Bazaga at Bantuan named it Chene Kumalu. A bezago again, the Kambaja Bazo, Suragaramari, Verama Machabu. Damien, the Garamaro, a bezas, the Kambaya. Roger, come here, Rabin. Now got lagera, I think. Three lunge lagera. Taja, the Garamari, and Bega la la. Lare, say, Martin, the update, say, Martin. The Garamari, Bega, Laja, the room, the military, and three lagera, if they are. That's it. Why don't they are like about if I are? She's where I've grown up, got a Maria, Melusian, Larry, saying that good saying that if they would need it. Larry, saying that Yau there, saying everyone, Nivari. Yau there, saying I'm Bom Nivula. Come here, Yau be the gala, got a Maria, the gala solution. I've been needed, CG, where Tamensa Maniga saw an ad, in Tamensa an ad. In there, they can need out. When they got a man's out, I got big on with that. You need a man's out, I got the popa. When they got silly dog, I got big on with that. You need silly dog, I got. And I come out of got big on him, I can see he lives up, why they look beyond it, a cool down, it out of tear, beyond a hoo. Jamie, who goes down, it out, Bobla? Nothing to men's out, my jar of Batman or so young. เตกานิสาดีเนี่ยแหละนี้ตะโกเนี่ยตะแบกกาซ้ามาจ้ะดาภิ่นสการะมะดิเตกานิสาบ่กูเว้ยดีซ้ายติถองสิบ่งดิท้าได้อุษาสการะมะดิบาลุบ่ท้าได้ลงไม่เห็นบ่เนี่ยเปล่าจ้ะเตกานิสาบ่ท้าได้เลยพะยาบ่จ้ะบ่ครับเอ้อแล้วเค้าเนี่ยก็ลงลောက်ไปเลยเปล่า Long lock that lap, big and evil. He did a long lock it, said the Naga. But they live up, who quack. Men standing by the day quack. You're not the only, the Camaro got a young need of it. Manega, they need a yenny sorry to me, you need Sunday by the Vija, the Gallus, and they can eat you be sorry someday. Masoda, I'm Mula. I am going to get a money, my. Sarain, Tamizara, or Deganisa Nidagu. The Bob Baja, Belu Baja, and Abin. Silly day, a conguare, dog with you, messing down my room. Paula, somebody silly from Jimmy, and not happy to get a messing down for those of Venetia. Hoko, hoko. A young girl is selling that. A good knock on my selling that. They can't believe it. Ha, that's been selling love, love, that is the three cover. What, yeah? Well, my love was selling the knock out with your money. They can't eat all. Bola. A water lady, more fetter lady, the Balubu. I'm going to see that. What is it? Bola, yeah. And the Garamari got up, and the idea of Sibi Mawaya. The idea of Luda to the Duma Waya. Luda to the Duma Waya, my dear Sarita, you did it call before I let down there. Now let the Yaman hope who. So be the Galatari, what to be seen before that. Where's the move over it? Shamala. Yoja, what the Madwaja, who does young Swanya, Ume? Yogam Yogula. เออเตกานิตามาตัววุฒิเนี่ยบะหยังอติก็ซ้อตัวอติก็ซ้อตัวในจันทร์เลือดนี่ก็อบอก็ซ้อนไล่ดิโลก็ไม่ได้จ้ะได้เนี่ยการะมะนี่นอกเวมาวุฒิเนี่ยบาลุกผู้บาเลย
अम्मले फोनी में प्योरे लग जाले सोचेनला देयागा मानला के खाले पावला देयागा मानला उस आराप्ये ब्रुमान्ये यानु मशीदो बाबू तो बाजा ला काइन आपने तो उजामें जा सुबिद कला कमियारो थाजा रे गुरिवारे सुबिद कला थाजा दियारे घोटकले देशा लगाले ने छासाब है इंगले साउथा लगाले यार ने जो साने में सुरा เวชิงซ้ําเหมือนเดียวดีกันนี้ซ้ําบ่ลงมาลงมาสรแล้วไปบ่จ้ะครับตองนี่ดาเพิ่นดกาธรรมรู้ดีเสกันนี้ดีกาแล้วสรแล้วเช่นเพิ่นน่ะตะนี่แต่ตะนี้นี้ตะฉิ่งแต่ตะฉิ่งนี้แหละสรากะญาณเนี่ยมาปอจ้ะครับถ้าจองยะกุปิสุบังบัวมาแล้วดกาธรรมรู้ตะนี่แต่ตะนี้บานี้ดาบาเลย เดกันนี้ล่ะဖြစ်ไปดกาละနေတော့เอมณีอ่ะทําไมเนี่ยยะนี่ทําไมนี่ตอกว่าชาไม่กว่าอูล่ะมณีอ่ะทําไมก็เตกันเวก็ซ่าล่ะดีนี่ซ่าได้ทําไมก็ใช่มั้ยล่ะเอ้อล่ะแล้วขันยาตัวดีเห็นนี่ตะไว้ชันทาบ่าวดีเห็นดีซ่าไม่ชันทาบ่าวถ้าบ้านไหนจะชันนี่บาเลยตรงดกาตะยะเดกันนี้ซ่าอ่ะอูล่ะบ่ล่ะ ไกลดาเพิ่นสการะมะเด้เตยะแม่ซื่อดาเอกันเตยปิสการะณีดาปอแก่นอกต้องก็แลเบเบบวชก็ลาแก่เด้โหลพุ่นยามาเปล่าบ่เตยปี้ลาแก่เด้โหลเปล่าเชื่อมั้ยล่ะเบบวชก็ลาแก่เด้อเอนี่บวชแม่ปู่ไม่ยะเด้โหลนิพพานไม่ยะเด้แหละเค้าเนี่ยโหลเบเมียตั้วจักมาตรงชีญเมล่ะกุ้งจองเมล่ะโหลไม่เห็นเตยปี้ตั้ว เชื่อมั้ยล่ะก็มีดาဖြင့်ဒကာဓမ္မတွေကတချို့ဒါနပြုကြတယ်ခါကြလို့ဖြင့်ဖြင့်နောက်ဘဝလဲစားဖို့တောက်ဖို့အရေးကြီးသေးတယ်အမှန်လေးဒီဘဝလဲသေကံကြီးစားတာကိုလည်းသူသတိမရဘူးနောက်ဘဝသေကံကြီးစားဖို့ကျူးစားကောင်းနေရလားကောင်းပါဘူးဒါဖြင့်ဒါနတွေပြုကြသီလတွေပြုကြတယ်ဒကာဓမ္မတွေဒီကားလို့ဆိုလို့ဖြင့်နောက်ဘဝလဲသူသေကံကြီးစားရှာ เชื่อมั้ยล่ะดีบัวแล้วตูเตกานีซ้าจะตอกจะได้เตกานีซ้าตัวได้ดีก็เลยสินดีบัวซ้าแล้วเต็มไม่ได้ดันแล้วนอกบัวเตกานีซ่าลงออกมาบ่บาลุกตาบาเลยเชื่อมั้ยล่ะครับเพิ่นเตกานีซ่าเพิ่นไม่ลุกป่ะเนี่ยอติลุกออกลุกไปซ้องยาเจช่าตาเดียธรรมนี่เบลุช่าเต็มแล้ว เตกานีซาเพิ่นไม่ลุกป่านเด้อบาลุกอ่ะอติลุกออกลุกป่าတော့มั้ยโซ่ได้สิจ้องบ่เฉยไม่เอาพูล่ะกายดาเพิ่นนอกบัวซ้าบ่โซ่ดาเนี่ยเตกานีซานอกบัวเตกานีซ้าบ่โซ่ดาเนี่ยทุเรดกายปัญญาบาดะดะการะมะรู้ดะการะมะนี่ไอ้หมอไอ้มณีก็ตัดตันเนี่ยยะนี่ตัดตันเนี่ยบรรดุก็เตกานี ဟုတ်ကဲ့လားမနေ့ကတက်တာဒီကားလို့ဆိုရင်သေကံဝေးတက်ယနေ့တက်တာကသေကံဝေးတက်ရှင်းမလားအေးဒါဖြင့်မနေ့ကတပြည့်စီမလဲရလို့ဒီနေ့မှာတပြည့်စီလဲရတယ်ဆိုပြီးတက်မြန်လဲတဲ့ပုဂ္ဂိုလ်ဒီသေကံဝေးကလဲရလားသေကံကြီးကလဲရလားလဲကိုလဲမိကြသေးသေကံကြီးတော့တွေးမိရလားမတွေးမိဘူးဖြစ်မှာဖြစ်ရလေတဲ့ကြာ เตชะเส้นมาจิตเตกันนี้ก็แท้ล่ะเชื่อมั้ยล่ะเนี่ยนอกเพียงต้องเยตบะมาแท้တော့มั้ยဆိုတော့ရှင်นี้ตระนี้มาแท้มั้ยเบลุเนี่ยซ้อมให้ไอ้ฉะจ้ะนี้ตระนี้มาแท้มั้ยဆိုတော့ไอ้เบก็ป่าล่ะตริก็ฮ้อนี่ล่ะเค้าเนี่ยรู้มรณานุตริมรณานุตริงาดีมุขชะเตยะมีไฉ่งไม้งาโลတော့ดีဆိုတာเนี่ย ดีโลไม่ติเลยရှင်ยั่วตาเลยเลยရှင်เจซุบ่มาสิตะบะจ้ะตะเบสิติแค่แลดันเนี่ยตะเบสิน้อมติแค่แลดันเนี่ยบรรดาเตกันนี้เด้อบ่จ้ะบ่ครับถ้าจังตะการะมะฤดีกาเลยเสร็จขึ้นภาเวทาทาภาษาทาเลยสู่ละตะบะจ้ะครับภาษาบาเลยเตกันนี้ษาทาดา ဒါကြတဲ့ရင်ဆောက်တာပဲကျိုးငါဆောက်တာပါလေသေကံကြီးအတွက်ဆောက်တာတော်ရွှေကြီးတို့ဘယ်အတွက်ဆောက်တာလဲ
ပေကံနီးတော့ဆက်တာဆိုတာပေါ်ပါလားနေခြင်းနဲ့သေခြင်းကတော့ဘယ်ကများသေခြင်းကနီးတယ်ဆိုကြပါလို့သဘောကျသေခြင်းနီးမှအိမ်ဆောက်တဲ့ခါကြလို့ရှိရင်ဒကာရမတို့ပဲစဉ်းစားကြည့်ပါတော့သူအသေးမမြင်လို့ဆောက်တာရှင်းမလားပါမမြင်လို့ပါသို့တော့ပြုံးပြေကဆောက်ခဲ့လို့ရှိရင်ဒေကံဝေးကဆောက်တယ်ဆိုရသေးရဲ့ဘူးဘွားဘိုးကြီးဘွားကြီးအိုမဆောက်ကြတော့ ဒီကံนี่ชอบจ๋าเว้ยဆိုတဲ့ဥစ္စာသဘောကြကိုင်းဒါဖြင့်ဒကာရမတို့အသေးဟာဇတ်သိမ်းရပါစို့ဘယ်လိုလုပ်ကြမလဲအသေးဇတ်သိမ်းရပါစို့လို့သတိပြလိုက်ပါတယ်အခုအတိတ်ဘဝကလည်းသေပြီးမှပြစ္ဆုတ်ဘဝဘဝရောက်တယ်ပြစ္ဆုတ်ဘဝကလည်းသေပြီးမှအနာဂတ်ဘဝရောက်တယ် မသေးဘဲနဲ့ရောက်တာဒါကြောင့်ယနေ့ပြတဲ့ပရိသတ်သမုပ္ပါကအသေးပဲမျိုးပါအသေးသုံးမျိုးပါတယ်ဆိုတာဒကာရမတွေရှင်းမလားရှင်းပါဘူးကောင်းပြီဒါဖြင့်ခொနှစ်ကကောက်ကတံဖျားလက်ထက်ကဝေဘူးလတံဝါ၄ရက်တည်း၄ရက်ဆင်းဟာကောနာကုံလက်ထက်ကကောနာကုံလက်ထက်က၄ရက်တည်း၄ရက်ဆင်းဟာကတ္တဘာဖျားလက်ထက်ကြတော့ဘယ်၄ရက်တည်း၃ရက်တည်း၃ရက်တည်း ဟာဒီတောင်ကြီးကဘယ်နဲ့ကြောင့်လုံးဆိုတော့လူရိုးတွေလူသားတွေဒါတွေကမျိုးသွားတယ်ရိမ့်ပြီလားလူရိုးတွေလူသားတွေတိရစ္ဆာန်ဖြစ်တဲ့ရိုးတွေတိရစ္ဆာန်ဖြစ်တဲ့သားတွေကတောင်ကြီးမျိုးသွားတယ်သဘောကျပါလားဘလောက်သေခဲ့တယ်ဆိုတာပေါ်ပါလားကောင်းပြီဒါကြောင့်ဒီအသေးကိုဟောရခြင်းဒီဒကာရမတို့ဇတ်သိမ်းကျင်တဲ့စိတ်ပေါ်ပါစေတော့ဆိုပြီးဟော ရင်မိလားဘာအကျိုးစီးပွားလို့ရှိလို့ဟောပါလိမ့်ဘာဇတ်သိင်ညာပါလိမ့်အသေးဇတ်သိင်ညာမတရားသိုက်နေရာကြမယ်ဘုလားဘုရောနေရာကြမယ်ကောင်းပြီဒါဖြင့်အသေးဇတ်သိင်ရအောင်တရားဓမ္မတို့ဒီနေ့တရားဟောပါတော့မယ်တဲ့အသေးဇတ်သိင်တဲ့တရားဟောလိမ့် ကောင်းပြီအသေးဇတ်သိင်းတယ်ဆိုတော့ဒီပြစ္ဆုတ်ပံဘဝသေပြီးတော့ဒါဖြင့်ဒီဘက်ကအသေးထားဒီဘက်ကအနာဂတ်ဘဝတွေသိမ့်လိုက်ပြီဒကာရမတို့အနာဂတ်ဘဝတွေဘာလို့လဲပါလိမ့်ပြစ္ဆုတ်ပံဘဝကနေဖြတ်လိုက်လို့ရှိရင်နေရာကျမှာပဲအတိတ်ဘဝကလည်းသေပြီးခဲ့တာဖြစ်နေသောကြောင့်ဆယ်လို့မရတော့ရသေးရမရတော့သူ့လည်းသိမ့်လိုက်ပါတော့ ဒါဖြင့်ဒကာဓမ္မတို့ပြစ္ဆုတ်ပံဘဝမှာမသေးခင်ဘယ်နှမျိုးတို့မသေးခင်ရှင်းမျိုးအမြင်သားပဲဒကာသက်ရဝိညာဉ်ကံဘောကြကောင်းပြီဒါဖြင့်မသေးခင်အခုဒကာဓမ္မတွေဘယ်နှမျိုးနဲ့နေကြပါလိမ့် မသေးခင်ရှင်မျိုးနဲ့နေကြနော်ရှင်မျိုးနဲ့နေတော့ဝိပဿနာဉာဏ်လေးနည်းနည်းလေးဒကာဓမ္မတွေကညာနဲ့သွန်းလိုက်ပါလို့သတိပေးလိုက်ဝိပဿနာဉာဏ်ဘယ်နှကြောင့်သတိပေးလိုက်ရပါသလုံးဆိုတော့မသေးခင်ဝိညာဉ်နာယုတ်တလာနာဖသဝေဒနာတဏှာဥပါဒကံအချိန်မောင်းဘလောက်ဖြစ်နေသလုံးလို့မေးရင်ဘယ်နှပြောကြအော်မသေးခင်ဒါတွေဖြတ်ဖြစ် တဘောကြမသေးခင်ပရိစ္ဆေသမုပ္ပါဒိဖြစ်မနေဘူးလားကောင်းပြီဒါဖြင့်အချိန်ပေါင်းဘယ်လောက်ဖြစ်ပါလဲမရေမတွက်နိုင်ဘူးစိတ်ပေါင်းကလည်းမရေတွက်နိုင်နိုင်ရုပ်ပေါင်းကမရေမတွက်နိုင်ဘူးအဲမျက်လုံးပေါင်း၅ပေါင်းစိတ်ပေါင်း၅ပေါင်းအင်းဖတ်တာပေါင်းဝေဒနာပေါင်းတဏှာပေါင်းအင်းဥပါဒံပေါင်းကံပေါင်းမရေမတွက်နိုင်ဘူးမသေးခင်မသေးခင် မြေလုံးလေးဖွင့်လိုက်လေတိနှစ်တိကရှစ်ကြောင်သွားနားလေးဖွင့်လိုက်ဒါဝိပဿနာညာအာမထုတ်တဲ့ပုဂ္ဂိုလ်မှာတိကရှစ်ကြောင်သွားတာကြီးနောက်တစ်ခါမြေလုံးဖွင့်များတော့တိကပဲရောက်သွားနားလေးထောင်လိုက်ပြန်တော့ဒါဖြင့်ဝိပဿနာမပါတဲ့ပုဂ္ဂိုလ်မှာတနေ့ကိုတိကစားပြီးရှစ်ပဲနှစ်ကြိမ်သွားပါလေမရေတွက်နိုင်ဘူးဆိုတာပေါ်လာကြဒါလည်းကြောက်စရာကောင်းပါ
And I mean, but it's not the mobile. So that you're near my life. Good news. My easy boy. Roger. Come here. Mamma, I have a good yard of five years already with Cynthia. Peter, my media, my man. Chairman, the Atanaga, the Dinia, the Payapuan, the Dinia, the Dodavanti, the Kuninia, the Dodavanti, the Dinia. Hopla. Now, I'm going to go to the house. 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 I'm going to ไอ้ศีลหลองปี้ทาไปแล้วเนี่ยตูรู้โหลเบร่อขึ้นมาบ่ลงเตียอุณาบีจตุญญาขึ้นไล่ตาอะมะพะยาชาอุ้มไปบ่พะยาชามาเตียอุ้นน้ามาอุ้มตะบอดจ้ะกายขะเหมียรู้มีเรียพะยาละแท้มาชิ้วซอจังงากันไก่บีพูจะเลยล่ะฮะมะพูจินเนาะอุสระตะบอดป่าจ้ะ ดีจ้ากูกวนไล่เลยขึ้นเพียงสการะมาพระยาชาเนี่ยไม่รู้တော့พระยาก็ดีจ้ามาพระยาဖြစ်တော့ငါလည်းဒီနေရာพระยาဖြစ်တယ်မင်းတို့လည်းဒီနေရာရိယာဖြစ်အောင်လုပ်ဟုတ်ကဲ့ပြီးသားဖြစ်နေတော့မလုတ်ရှင်လို့พระยาชาသဘောจ้ะဘယ်နှကြောင့်พระยาชาအောင်းဒါဖြင့်พระยาတွေလက်ဥစွာဖုတ်တွေ့ပြီးဒီကာရ จะต้องဝင်ရပါလေဆိုတဲ့ပုဂ္ဂိုလ်မလုတ်ရှင်လို့လူပြင်းနေမဟုတ်ပါဘောလားဘယ်ပုဂ္ဂိုလ်တွေပါလိမ့်အဲ့ဒါခင်ဗျားတို့အားလုံးဆရာတော်ဆရာသမားတွေစာဥတည်ကြတယ်ဟေးသူလဲတောင်းกว่าဒါမှကျုံးရဆုံးရမှာကျုံးရဆုံးရမှာဒီကြမင်းသေးခြင်းတော့သေးလိုက်กว่าမင်းသေးသေးနဲ့ငါကြိုက်သေးဒီနေ့ပဲကောမရဘူးလားအတော်ဆုံးတော့ အခုပေးချာစဉ်းစားရမှာပေးပေးကဘလောက်တက်မှာတောင်ကြီးပြောင်းသေးရမယ်ကိုရုပ်ကိုသားတွေကတောင်ပြောင်းသေးအောင်လုပ်နေမယ်မလုပ်ပေဘူးလားဒါမှမဟုတ်စုလဲတောင်กว่าမင်းဖြေးပြီးတော့ဖြင့်မင်းကြီးရတာနိဗ္ဗာန်လဲတော့နီးပါกว่าအဲဒါဖြင့်သစ္စာသစ္စာသစ္စာပါရမီဆိုတာဒီလိုဖြေးရတယ်ဒါကြောင့်မင်းတို့ဒီကားလို့ဆိုရင်ဖြင့် ดานะสะตีละแลตมตะอุปัตตนาอะทุ้งลูกพะยาแลฮ้อแท้ได้สิดาเวเอ้อดะสะสะลุกจะสระเปอุ้งเฮ้บาฮ้อดะบะเค้าเนี่ยรู้ว่าเอ้อน่ะนวินโชเนี่ยหนีไปฮะอะกูก็นวินโชเสียชื่อเด้ล่ะอะยังนวินโชน่ะเม้นเปอุ้งสระอะต้วนปานี่เม้นนี่ก็แลเสียเนี่ยเปกว่าเงยตั้วกว่า အမျိုးမျိုးဘုံကိုဒီကြသေးတယ်ဆိုတော့သာသနာ့ဘသေးရမှာသာသနာ့ရင်းဖြစ်ပြန်တဲ့ခရိယာမှာမေရင်ဟိန္ဒူတွေဖြစ်နေမယ်ဆိုလို့ရှိရင်လည်းအမျိုးမျိုးဖြစ်ရပါဘူး။မင်းသေးလည်းသေးဦးกว่าပယ်လည်းသွားဦးกว่าနောက်တွေ့ကျင်တဲ့ဘုရားလည်းတော့မင်းတွေ့ပါလိမ့်မယ်ဆိုတော့ဖြီထိုးရတာပေါက်လို့ဦးမယ်။ပေါက်เสียရှိသေးလား။ဖြီကိုအရွက်ရှိတာထိုးပြပေါက်တယ်။သဘောကျ။ဖြီထိုးရတာပေါက်ပဲပါလေ
ဒီဥပါဒံပဲကလေမာရတဲ့သိအကုန်သားတက္ကသိုက်ထိုးမပေါက်တော့ဘုန်းကြီးဆိုဟမ်ပေါက်မှာပဲမဟုတ်လားအဲ့ဒါကပေါက်လန်းတေချာရှိတယ်အခုကရှိကိုရှိသေးတယ်မရှိတော့ဘူးဆိုတာသဘောပါဘူးခိုင်းတာဖြင့်ဒကာဓမ္မတို့အသေးလို့တရားကိုပဲပြောပါတော့မယ်အသေးလို့တရားကိုခမရတို့ ထူတောင်းနေတော့မယူနဲ့အားထုတ်ယူလိုက်လို့ချင်းချင်းသေသေးရှားရှားရတယ်လို့ဆုံးဖြတ်ရေးဒုသောခမရတို့ကအသေးလွတ်ရှိရသားနဲ့အသေးရှားနေတာလေးပြောပြကြည့်အောင်အသေးလွတ်ရှိရနေပါလားအသေးရှားနေတာကဘာတုံးလို့မေးရရှိဒကာဓမ္မတို့အသေးလွတ်ရှိရသားနဲ့အသေးရှားတာပြောပြဒီကမက်မဝင်တော့ဘူးဝေဒနာနဲ့တဏှာရှားမှာမက်မဝင်တော့ဘူးဆိုတော့ခမရတို့က ဒီထဲမှာမနေ့ကပြောခဲ့တယ်စိတ်ဆိုတာရှိတယ်မဟုတ်လားရှိပါဘူးစိတ်ဆိုတာ6စိတ်ပေါ့မျက်လုံးစိတ်နားစိတ်နှာခေါင်းစိတ်လျှာစိတ်ကိုယ်စိတ်မနောစိတ်စိတ်ပဲမျိုးရှိအဲ့ဒီ6စိတ်ဒီထဲမှာနာမရူပံဆိုတဲ့ယူလို့ယုတ်သေးကအသင်းတစ်ခုယူလိုက်လေဒါယူပါယုံဒါကစိတ်ဒီကပလာယနာတွေကစက္ခုတစ်ခုယူလိုက်စက္ခုယုတ်ကလေးတစ်ခုဘယ်နှခုယူလိုက်
ตรงนี้อยู่ไล่เด้ဆိုတော့ဒါလေးဆုတ်လိုက်ပါတော့ဂါရမတဲ့ဒီဘက်ကအရှင်းသဘောကျဇဏ္ဏယုတ်ထဲကတခုတည်းနှုတ်ပြီနာယုတ်ထဲကယုတ်ထဲကအရှင်းတခုဆုတ်ပြီတရားကဝိညာဉ်ဆိုတဲ့ထဲကမှာဝိညာဉ်ချောင်မျိုးရှိတဲ့ခါတမျိုးပဲနေပါလားငါချောင်မျိုးရှိတဲ့ခါမျက်လုံးတစ်လုံးနဲ့ယူထားမျက်လုံးယုတ်တခုတည်းယူထားသဘောကျဗလားကောင်းပြီဒါဖြင့်ဂါရမတဲ့ဘုယူထားတဲ့သုံးခုသိဗလား ဒါကဘာပါလဲအရှင်းဒါကဘာပါလဲဝိညာဉ်သဘောကျဒီဘက်ကမျက်လုံးယုတ်သဘောကျကောင်းပြီတယ်မနေ့ကပါဠိပြန်ရွတ်လိုက်တဲ့တန်ရောသတိရေသူဓမေသူအတ္တရာနုပါတိနောတဏှာပဝရတိတန်ရောသတိရေသူဓမေသူတန်ရောရှင်ဖြစ်တဲ့အာယုံတို့၌ဒါခင်ဗျားတို့ကိုကိုအရှင်းပေါ်ပြီကိုသာသမီအရှင်းပေါ်ပါ ဒီအရှင်းလေးကိုသလာရဏာခင်ဗျားတို့မျက်လုံးယုတ်ခရင်းနဲ့တက်လိုက်တက်လိုက်တဲ့အခါကျတော့ခင်ဗျားတို့မှာဝိညာဏံဆိုတဲ့မြင်စိတ်လေးပေါ်မပေါ်ပါဘူးလားဒါကအရှင်းဒါကမျက်လုံးယုတ်ဒါကမြင်စိတ်ကောင်းပြီဒါဥပါဒိုင်းအာယုံဖြစ်ပါတယ်တဲ့ဒီဥစ္စာဥပါဒံမပေါ်သေးပါဘူးမပေါ်သေးခင်ကသူကအရင်ဖြစ်ရဒါဖြင့်သက္ကုံသပရိစ္ဆာဒီဘက်က သက္ကုဝိညာဏပေါ်ကြပါလားပြန်ရွတ်ပါအောင်ဒီဥစ္စာသက္ကုဝိညာဏသဘောကျကောင်းပြီတရားဓမ္မတို့ဝါလံခုံနှစ်ခုကိုမရိုက်ခင်ကအပံဖြစ်သလားရိုက်မှအပံဖြစ်သလားဒါဖြင့်နှစ်ခုမပေါင်းမိပဲနဲ့လားအပံဖြစ်ပါဒီမှာလည်းဒီကအခံယုံဒီကအတိုက်ယုံအတိုက်နဲ့အခံနဲ့ရိုက်တဲ့အခါကျတော့မှဒီက ဉာဏ်စိတ်ကလေးပေါ်ဘာလို့ခေါ်ရသလဲအတန်းတစ်ဖွဲပေါ်လားတိဏံသင်္ကိတိဖတ်တော်ဆိုတော့သူတို့သုံးခုသာကွာတဲ့သဘောတူလှုပ်လို့ရှင်းရင်ဖတ်တာပေါ်ပါသဘောကျဖတ်တာဖြစ်เสียဝေဒနာဖြစ်เสียရလို့ရသေးရလားတဏှာဖြစ်เสียဒါဖြင့်ဒီဥပါဒံတွေကဓမ္မတို့အလိုလိုပေါ်တာလားတဲ့ဟောတာမြင်မိလို့သူတို့ လိုခြင်းတယ်ဆွဲလန်းတယ်ဆိုတာပေါ်တာလားဒါဖြင့်ဒီအရှင်းလေးပေါ့မိမိအရှင်းဖြစ်စေသာသမီအရှင်းဖြစ်စေသဘောကျမိမိမျက်လုံးနဲ့မိမိသာသမီအရှင်းကိုမိမိကြည့်မိတဲ့အတွက်ဖတ်တာပေါ်လာတွေ့တဲ့ဖတ်တာအင်းငါသားလေးလူလားမြောက်လာပြီဆိုတဲ့ဝေဒနာအင်းခုမှတည်တည်တာတာပြောတယ်လို့ခင်စရာ မလာဘူးလားအဲခင်လို့ရှိရင်ဖြင့်သူ့မမြင်ရမနေနိုင်ရအောင်သူနဲ့ခွဲမနေခြင်းနဲ့စိတ်ဥပါဒါမလာဘူးလားလာတဲ့ခါကျလို့ရှိရင်သူ့အတွက်ကာယကံဝစီကံမနောကံနဲ့ရောင်းဟယ်ဝဲဟယ်ပြောဟယ်ကျွေးဟယ်မလာဘူးလားဒါကံမဘွားမလာဘူးကံမဘွားလာလို့ရှိရင်ဖြင့်သေဦးမြတ်ကံကုန်တော့ဘာဖြစ်ရသေပြီဘာလာမလို့ပရိသေလာမယ်ပရိသေလာလို့ရှိရင်ဖြင့်အိုသေးအောင် ဒီဥသေးပဲကလာပါလိမ့်မလဲဒီဒီသေးပြီးတော့ဒီပရိစ္ဆေတွေလာပြီဒီဥသေးလာတာဘယ်ကလာပါလိမ့်မလို့လက်သေးချာတော့မှာအော်သူ့လက်သေးပဲဘယ်လိုပါလဲအသင်းလက်သေးပဲဆိုတာပေါ်ဗလားရှင်းမလားအင်းဒီအသင်းကလည်းဒကာဓမ္မတွေကစဉ်းစားလိုက်ပါကိုယ့်ဟာကိုယ်လုံယူတဲ့ပရိစ္ဆေသမုပ္ပါဒါ အင်းသူများကဖြစ်တယ်ပြိဿသမုပ္ပါလားမဟုတ်ပါဘူးဘယ်လိုလုပ်ဆိုကြလဲကိုဟာကိုဒကာရမတွေကမကြည့်ရမနေနိုင်လို့ဖြစ်ရတယ်ဘယ်နဲ့ဖြစ်ရပါလဲဒါဖြင့်ဒီမကြည့်ရမနေနိုင်တော့ဒါကိုပြိဿသမုပ္ပါလို့မဆိုနိုင်ဘူးဒီကံကြောက်မသွားဘူးလားကံကြောက်တော့ကံကုန်တော့ဘာဖြစ်တယ်သေးပြန်တယ်သေပြီပါဖြစ်ရပြိဿရိနေရ ပရိသေရိနေပြီတခါပါလားဩသေးလားတဲ့ဆိုတော့ဒီသေးဟာဒကာဓမ္မတွေဒီဘဝအသေးကတော့ရှိပါတယ်တော့ဒီနောက်ထပ်အသေးကတော့ဘယ်သူလုံးလိုက်တာတော့ဆိုတော့သူပဲဒီအသင်းကလက်တယ်ပဲရှင်းမလားဘယ်သူလက်တယ်ပါလိမ့်အသင်းကလက်တယ်ပဲဆိုတာဒကာဓမ္မတွေသေချာရှင်းမလားခင်ဗျားတို့ကလည်းမကြည့်ရမနေနိုင်ဘူးပါဖြင့်အသေးခြင်းမင်းတို့ ရိပ်မိဗလားမကြည့်ရမနေနိုင်တာဘယ်နဲ့များနေချာပါလို့သွားကြည့်လိုက်ဦးမယ်ဆိုတော့သွားကြည့်တယ်ဒီတိုင်းလာတာအိမ်ကြည့်နေတော့
ดีได้ล่ะแล้วเว้ยสรอกอ๋อเค้าเนี่ยรู้ตั๊กกะเพียงจี้ดาบ่งนี่ก็อเป็ดไม่สู้บ่าวปี้จินโลกก็เตชาเลยลูกเชื่อมั้ยล่ะจี้ดาတော့อเป็ดไม่สู้บ่าวโทษတော့อเตก็ป่าบ่ป่าวล่ะเชื่อมาบ่ล่ะเดี๋ยวมาเออเค้าเนี่ยรู้ว่าเดี๋ยวๆจี้จันเนาะชุจันเดี๋ยวๆไม่จี้ไม่ชุโลชิงแค่จะเลยมั้ยแค่บ่ก็ครับ ပေးခြင်းသာကိုပဲခင်ဗျားတို့ကကြီးကြီးရမယ်ဖွဲ့တာလားတယောက်တယောက်မကြီးမရှိဘူးဆိုရင်မကောင်းဘူးတဲ့နမောရဲ့နောက်ထပ်ပေးရမှာမဟုတ်ဘူးကဲဒီကရှိဘယ်နဲ့လောက်ကြမလို့တယောက်တယောက်ကြီးမှတော်မလားမကြီးတာကတော်မလားမကြီးတာကြော်လို့ရှိရင်တပည့်တို့ရွှေပြမျိုးပြဖြစ်ကုန်မှာပေါ့မလာပဲဘူးလားရွှေပြမျိုးပြကိုဆိုတာမဟုတ်ပါဘူးတဲ့အသေးပြတ်တာ ခမရတို့ရွှေပြမျိုးပြဒီကားလဲဆင်းဖြင့်အသေးဆက်မှာပဲသဘောကျဒါဖြင့်ကြည်ရင်ကြည်နီးကောင်းတဲ့ကြည်သဘောကျအခုတော့ခမရတို့ဖြစ်စဉ်ကဘယ်လိုဖြစ်နေကြတုံးဆိုတော့ဒကာရမတို့ဒီခန္ဓာကြီးကလက်ရှိခန္ဓာကြီးကဒကာရမတို့သိတဲ့တိုင်းနဲ့ဒါလက်ရှိခန္ဓာကြီးမဟုတ်လားဇာတိဇရာမရဏမီးတွေကလောင်းနေလို့အသေးပဲကြည်နီးတယ်တနေ့တဲ့တနေ့မနီးဘူးလား ဒါကြောင့်ဒီနေ့ဆေးလေးဂုံသားလို့နှစ်ပြင်ဆေးလေးတောက်တာဒီဒကာရမတို့ဘာတောက်တယ်ပြင်မလားမနှစ်ပြင်ဆေးလေးတောက်လို့ရှင်အဲ့ဒါလေးတော့ပြင်သွေးမြေတောက်ကြတယ်မှာခမင်းစားရင်ဟောအင်းဒီကနေ့စားပဲဆိုတာသဘောပါဗလားကိုင်းတာပြင်ဒကာရမတို့ခမင်းတို့ဒီဒီတိုင်းတာပြိဿသမုပ္ပါမဖြတ်တော့ပါဘူးလို့ဆိုလို့ရှင်ဖြင့် ရောက်ပြောက်တာကြည့်ပြီးခါလာခင်ကြမယ်မင်ကြမယ်မုန်းကြမယ်ဟုတ်လားဆိုလို့ရှင်ဖြင့်ဒါအသေးရှာတာမှာအနာကအသေးမလာပဲဘူးလားပြစ္ဆုတ်ပံသေးပြီးတော့ဘာလာရမလဲအနာကအသေးလာမယ်ဆိုတော့ကအမနာမရှင်းဘူးလားကောင်းပြီဒါဖြင့်အခုအသေးလက်ဆက်သတ်ပလားမသက်ခင်ကခင်ဗျားတို့ဒီဒီအချင်းကိုမြင်နေဆိုရင်ဖြင့်ခင်တယ်တွဲလန့်တယ် ตุ๊ดตัวเนี่ยกายกรรมสีกันลงมั้ยไม่ละเลยล่ะบาลังแกมงด้วยกายกรรมสีกันเนี่ยกินแล้วลงช่วยจ๋าดิกาแล้วสรุปเช่นกายกรรมสีกันเนี่ยเพียงป่าได้ป่าหูล่ะอ้าทุกข์มงก็ดีโหลอะไรมาไฉ่ดิสาญูมาไฉ่ดิสุบิกายกรรมสีกันนี่เนี่ยไม่ลงจ๋าหรอกยกจ๋าลงแต่ปกติแล้วดีโหดีแท้มาก็ตามยาก็ไฉ่ดิสิงกายกรรมสีกันเนี่ยบ่น่ะลง ดาเพียงกันย่อมมาตวาดในป่านี้ดาเพียงดกาธรรมรู้ลกิมาเปล่าจับไปสู้พระยาตะเกณฑ์กุรเมยีก็ลูกเดียวมีท้นเด้กว่ามีท้นแล้วก็ได้ดีมีเปเสญเปเสญลงขึ้นเพียงมีษาไม่แลเว้นเนี่ยสีนอกจะไม่แท้เว้นเนี่ยทายสีมีกั่วหาอะยังสีเนี่ยอะยังมีษากုံยังตุหาตุเตยอ่ะไม่เตยเว้ยล่ะ มีกว่าตะคูตอกนี่แหละดกาธรรมฤาสีชื่อเลยตอกกันเว้ยมีษาชื่อเลยตบจ้ะมีกว่าตะคูตอกดาบ้าจังมาเลยสีชื่อเลยตอกเนี่ยมีษาชื่อเลยตอกมีเตียนปิดถ่าบ่ามีเตียนบ่าละวะไม่เตียนเลยลงมั้ยเออมีษาแลไปสีแท้ไปมีษาแลไปสีแท้ไปบ่าดกาธรรมรู้ มาเตเสียจริงมั้ยล่ะวะเตเสียจริงဖြင့်ပြစ်ထားလိုက်သူမိစာကုံရင်သူစီကုံရင်သဘောကျကောင်းပြီဒါဖြင့်ဒကာဓမ္မတို့တဲ့ဒီမှာတဏှာတို့ဥပါဒံတို့ကံတို့ဟာစီနေတယ်ခန္ဓာကိုယ်ကမိစာနဲ့တယ်ခန္ဓာကိုယ်ကဘာနဲ့တူလို့တဏှာဥပါဒံကံတို့ကခန္ဓာကိုယ်က มีษาเนี่ยดูเลยสรอกดกาธรรมรู้เอ่อนอกบวชก็ตนาឧបารังกันโลจองขันธ์กุมีษาကြီးဖြစ်ขันธ์กุมีษาကြီးมาตนาឧបารังกันนี้ก็สีเลยจองดิมีษาကြီးอ่ะตะโหดอกฤาฤษรามรณะนี่เนี่ยล้อมไม่ได้อ่ะล่ะขันธ์กุมีษาကြီးดิดกาธรรมเนี่ยทุกข์เตียนาเนี่ยขันธ์กุอมีษาကြီးบาเว้ยเบ็ดเนี่ยจองไม่เตยได้บาเลยมีหลองคันเนี่ยบาแล้วโอเวนาเวเตยไปดิมีหลองคันเนี่ยบาเลยไม่รอด นอกบวชก็ปาละได้ตนาឧបารังกันชิงไม่คงปอจักล่ะบาปาละแล้วนอกบวชก็ปาละได้ตนาឧបารังกันนี้ก็ไม่คง
ไม่กုံတော့ခန္ဓာကိုယ်ကြီးကအင်းဆင်းရဲနဲ့မသိနိုင်ဘူးဒီရေပြစ်ချိုက်တာတော့မသိဘူးမိသားမကုံမဲ့ဘူးဖြီးကမကုံတော့ပဲနဲ့တော့ကဲအခုဒီကရမတွေမသေးတာသဘောကျအင်းဘာကြောင့်မသေးသေးပါလိမ့်မလို့သေးကံကြီးသာဖြစ်နေတယ်မသေးသေးပါလား โอ้ตะนอกบัวก็บาละได้อติบัวก็บาละได้ตะนาอุปาทานกามกุ่นนี้ชีมกุ่นนี้ถ้าอย่างยะคุขันธากูมีษาจีดิสการะมะโนไม่ใหญ่ตบอบาละเว้นน่ะจังยะคุสการะมะฤาไม่เตยจะบาเลยมะเลยสร้าบอละชีแล้วมกุ่นมีษาก็เออล่ะกูนอกถ้ามาแท้เลยชื่อเห็นเลยสการะมะโนอกุชีกุ่นโล นอกกะบาละได้สีละกုံเหมนอกกะบาละได้มีษาละกုံเหมสิงิ้งบ่มิ้งไม่รู้ล่ะอ๋าสการะมะฤาก็นอกกะบาละได้แกดิบักกะท้าบ่าတော့สการะมะฤานอกกะบาละได้ตนาឧបารังกานนี่ก็ไม่ရှိဘူးล่ะอติบัวก็อติบัวก็ตนาเยឧបารังเยกานเยสกาไตเป็นนิ้วบ่าเอ้ดิตนาឧបารังกานนี่บ่าတော့ดิบักกะขันธ์ยี้ท้าบ่า ဒီတနာဥပါရံကံတွေကစီနေတယ်ဒီဘက်ကခန္ဓာကြီးနေတယ်မိသားကြီးနဲ့မတူဘူးလားအဲ့ဒီမိသားကြီးတွေကလည်းဆိုလို့ချင်းဖြင့်ဘယ်တော့ငြိမ့်မှာမိသိမ့်မှာတော့မဲလို့ရှိရင်ဒီစီကုံမှာသဘောကျဒီစီမကုံသေးတွေကလည်းပါလို့အခုတော့ဒကာရမတွေကဒီခန္ဓာကြီးကအတိတ်ဘဝကပါလာတဲ့ခန္ဓာပြစ္ဆုတ်ပံခန္ဓာကြီးသဘောကျဒါဘယ်ဘဝပါလာလား အတိတ်ဘဝကလုံးလိုက်လို့ပြစ္ဆုတ်ပံခန္ဓာကြီးပြစ္ဆုတ်ပံအတိတ်ဘဝကပါလာတဲ့ခြေသေးသဘောကျဒနာဥပါဒံကံတွေကဘာနဲ့တူလုံးယခုခန္ဓာကြီးကမိစာကြီးနဲ့မတူဘူးလားဒုက္ခသစ္စာကိုသဘောကျဒနာဥပါဒံကံတွေကဘာနဲ့တူလုံးအဲခန္ဓာကြီးကဓာကြီးကအခုသိမ့်မလားမသိမ့်ခင်ကခင်ဗျားတို့ကမျက်လုံးပေါက်ခွင့် မသိငင်ရမျိုးလုံးမဖွင့်လားဒီအချင်းကိုခင်နေမင်းနဲ့ကျင်နာတယ်မလားဘူးလားလာတဲ့ခါကျလို့ရှင်ဖြင့်ဒိဏ္ဍာမင်းနေဖတ်တော့ဖတ်တာပြည့်စရာဝေဒနာပြည့်စရာသနာပြည့်စရာဥပါဒနာပြည့်စရာကာမဘဝဆိုတော့ခင်ဗျားတို့ကဒါဒီဘဝမှာဖြစ်တဲ့ဖြီးကျင်းမအဲအတိတ်ကပါလာတဲ့ဖြီးလားဒီဘဝမှာဖြစ်တဲ့ဖြီးလားဒီဖြီးက ဖို့ရှိကုန်မလားအင်းဒီစီတဲ့ဗျာသဘောကျပါလားဒီကအတိတ်ဘဝကပါလာတဲ့ခြေကောကုန်မလားမီးစာကောမကုန်ရင်ခင်ဗျားတို့ကပါတယ်ခြေအစင်းသင်းထားပြီသဘောကျပါလားခြေအစင်းသင်းထားတော့ဘိုးတဲ့နောက်ဘဝဒကာဓမ္မတို့သေးသေးချမ်းမဲ့ခန္ဓာမီးစာတခုမလာဘူးလားသာဒီမီးစာအင်းဒီမီးစာကဘာလောက်တာတော့မဲလို့ရှင်ဖြင့် ယခုမိစာကုံသွားရင်ဒီနဲ့သုတိကုံသွားလို့ရှင်နောက်မိစာကူရပါဘောလားအင်းဒါဖြင့်ဒကာဓမ္မတို့ဒီဟာရှိသေးဒါကသင်ရဖို့မိစာသေးလဲဖို့အခုမိစာကုံမလားကုံပါဘူးဒါကဒီကံလေလောက်ထားတာဒီဒကာဓမ္မတို့ဘာလောက်ထားတာလဲစီသင့်ဆောင်ထားတာဘာဆောင်ထားတာပါလဲ ဒီစီကုံလို့လားဒီမိသေးလို့လားအင်းတို့ဒါဖြင့်ဒီစီတွေကဘာလို့ဖို့ထားတာပါလိမ့်ဒီစီကုံသွားတဲ့အသက်ပြန်ပေးကြတာဒီမိစာနဲ့တွဲဖို့သဘောကျဒီစီတွေကစီသေးလားဒကာဓမ္မတို့စီဟောင်းလားစီသေးပါဘူးသဘောကျကောင်းပြီသေးပြီရှားမယ်နဲ့ဒီမိစာပေါ်မလားမပေါ်ဘူးလားပေါ်ပါဘူးအော်ဒီမိစာဒီဘဝမိစာကုံလို့ရှိရင် ဒကာဓမ္မတွေလုံနေတဲ့ဒါနသီလတွေဝတ်ကြောင်လုတ်တဲ့ဒါနသီလမှာတပါးဝတ်ကိုတောင်းတာလုတ်တာဖြင့်စီကုံရင်စီထက်ပေါ့မိစာကုံရင်စီထက်ပေါ့ကြောက်ကြောက်သဘောကျပါလားစီကုံရင်စီထက်ပေါ့ဒါဖြင့်ဒကာဓမ္မတွေတနေ့စီပဲတစ်ခါထဲကြတယ်လို့ မိစာကလာမလာပါအင်းဘယ်ချိန်လာမှာလိမ့်လို့ဆိုတော့ဒီမိစာဟောက်သွားတဲ့ခါကျတော့နောက်မိစာအသာထိုးဒီစီကုံသွားရင်
Now see, the Garamari is not whom I should have bobbled. That means the Garamari is better meaning, mother. Never may I have bobbled. That means the Garamari, who, young Yavazu, see them Matema. Now that see the Salmadane. Miza, let's Salmadane. The boy Java. He was in Benefit. A young bala, let's see that go yo. I am me, มาเสิกเพียงเสิกเพียงชื่อเวรณาเพียงเสิกเพียงชื่อโดดีก็แม่ไม่ผิดแม่ผิดดอดีสีดีบ่ผิดดีนอกมีษาก็อติลุกทาได้ล่ะส่องทาได้ล่ะมาส่องนอกผู้สรแล้วตบป่ะดาเพียงสีแล้วอติไม่เปลี่ยนดอกมีษาก็อติส่องไปได้กาลมาท้าดอกผู้สุเลยขึ้นเพียงนอกก็บาละเด้กันบงกุเด้นอกมีษาคงยังเกษตรดี ดาเพียงแม่ดีชื่อโกแล้วคันดิน้องมีษาโกแล้วบ่พอชื่อแม่ดีบ่ว่าเลยดาเพียงดีบัวดีชื่อกงโลดีคันดาดิก็มีษาเต็งเพียงทุกข์ไปซะดาเพียงแม่เผออาโกเสียชื่อเลยสรว่าบ่ล่ะดาเพียงชื่อก็งากูตะคู่กูก็บ่ละวะตะคู่กูผิดๆชื่อไล่บ่าผิดๆชื่อไล่ดอก ชีก็ผิดๆนอกก็ไม่ผิดต่อมันผิดไปแล้วชูบ่มาละแม่เก็นต้องกูก็ชิคุผิดมันผิดไปแล้วโทษแก่ตัวผิดแต่คาดีสีนี่เบ้นน่ะสุบดีสีนี่ค้านน่ะชีก็ไม่ชีนอกมีษาอัตตะก็ลุบผิดเลยมันผิดต่อมีษาแล้วจะรู้มะแลสีแล้วไม่ผิดมีษาแล้วมะแลสรอะยังสีเนี่ยยังมีษากုံยังบ่ผิดตบอดจ้ะ ดาเพียงสการะมาတော့ဒါပဲแก่แม่อยู่แม่หลุရှိတော့เด้แม่แก่แม่อยู่แม่หลุရှိတယ်ဆိုတာသဘောပါညာရောက်ကြပါแก่ရင်นี่ดีရင်တော့จ้ะလို့